နံပါတ်2 Bloody Mary ဒီဂိမ်းဟာနှစ်ပေါင်းများစွာကတည်းကရှိခဲ့တဲ့နာမည်ကြီးကစားနည်းတစ်ခုပါမိရှို့ပြီးအတက်ခံခဲ့ရတယ်မိဖုရားတပါတချို့ကလည်းရင်းနဲ့အတက်ခံရတယ်တချို့ကလည်းမှန်တင်ကုန်ရှိမှအတက်ခံရတယ်မင်းသမီးတပါလို့ဆိုရဲဒီကစားနည်းဟာခဲ့တွေ့ကြလာတဲ့အများ version ခွဲအမျိုးမျိုးရှိပြီးအဲ့ဒီထဲကတစ်ခုပြောပြပေးသွားပါမယ်ဒီဂိမ်းကိုတရောက်ဒါမှမဟုတ်နှစ်ယောက်အတူတူကစားနိုင်ပါလေကစားဖို့အတွက်မှန်တစ်ချက်ရဲ့အမောင်ကန်းတစ်ခုရဲ့ဖျောင်းနိုင်တတိုင်းရဲ့လိုအပ်တယ်ဗျရေချိုးခန့်တွေကမှန်ရှိမှဆိုရင်ပိုကောင်းပါတယ်အားလုံးပဲမင်္ဂလာပါ mini entertainment channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့မဖြိုးနိုင်ပါဆူယိုစကားတွေရာ bloody mary ကိုစင့်ခေါ်တဲ့အခါမှာရေပိုက်ကောင်းကနေရေဖွင့်တာတာပိုပြီးစင့်ခေါ်ရလွယ်တယ်လို့ဆိုရဲ bloody mary ခေါ်ဖို့အမောင်ငန်းထဲမှာမီးလုံးဝမထုံပဲတုံးပက်လှဲ့ပါပြီးရင်ဖျောင်းနိုင်အောင်ထုံမှာမှန်တဲ့ကကိုယ့်မျက်လုံးကိုစိုက်ကြည့်ပြီး bloody mary လို့တုံးကကနေသူ့မပေါ်လာမချင်းခေါ်နေရမှာပါတင်ပေမှာဒါမှမဟုတ်တင်းတော်မှာရုတ်တရက်ပေါ်လာပါလိမ့်မယ်ကစားနေတဲ့အခန်းထဲကနေအချိန်မရွေးတင်ထွက်နိုင်ပါတယ်ဒါပေမဲ့ Bloody Mary ကတော့တင်းနဲ့အတူအပြင်ကိုလိုက်ထွက်လာမှာဖြစ်တယ်ဗျသူ့ကိုပြန်မဖို့နိုင်ရင်တင်ဟာအသက်အနည်းရှိနေပါပြီဒါကြောင့်လိုင်းမလုံးကြည့်ဖို့ပြောလိုပါတယ်ဗျ